ကကြမောဟများတွင်းပေါ်တမီမှပြောရညာပြောကပြသဘောပေါဝါအိဆက်စိတ်လဲရွှင်တာပြအိဆေးလေးပြီးပါအိဆေးလေးပြီးပါအိဆေးလေးပြီးပါအိဆေးလေးနေမှာကိုညာမအီလိုမေးအောင်လိုက်ပြည်သူတွေကိုလျက်စစ်ပြီးလုံလောက်အောင်ပြီးတဲ့ကောင်းဆောင်ချင်းချာတကပါလုံးအန်ဒီအပြုဆုံးဖြစ်တဲ့ကိုဗစ်ကဆူကြီးအကောင်းဆုံးထိန်းချုပ်ခဲ့တဲ့ကောင်းဆောင်ချင်းချာပြည်သူတွေခီးသွားရင်အန်ဒီရဲ့ခင်းအောင်အကောင်းဆုံးဖြစ်အောင်လမ်းတရားတွေခင်းပေးခဲ့တဲ့ကောင်းဆောင်ချင်းချာအဲ့လိုလမ်းတွေတရားတွေခင်းပို့နေဘာချက်တည်းပြန်အပ်တဲ့ဆူရအားလုံးကိုအချင်းချာစီစီရ400ပါဆိုဆိုရ3500ကော်ဖီမေးတစ်ထုပ်ကို100ကြက်ဦးတစ်လုံးက100ရွှေစီရ100လေးစီလဲတန်းစီစီရမလို့စံလဲတန်းစီစီရတဘာဝပေးအားလုံးတိုင်းသားကြီးကိုမောင်းနေပါလေဝိုင်းဝေးကူကြီးစောက်ကြုတ်ကြပါအစားတော့အဝတ်ထည်အရန်ပူထားစီရမရှိတော့ကျွန်တော်တို့မကူညီတော့ပါလေပြောလို့ရအောင်ကုစုပြုံးထောင်ပေးထားတယ်ဒီလူလူတွေဒုက္ခဆင်းရဲပြေလည်လို့လုံးတယ်အီလိုနေအောင်လားလူကျင်နာတွေညနှစ်နာရီရဲ့ထုတ်ဝဲကြီးရတယ်ခေမကြည်နဲ့တိုင်းတမတော်ကိုဆန္ဒပြလို့ရတယ်ခေလက်စားတဲ့သူတွေကိုတိုင်လို့ရတယ်ခေဘယ်သွားသွားမပုံတင်ကြင်ထားစရာခေအီရီယန်ကလည်းတခုရှိလူရောင်ဝင်စိတ်ပူစရာခေငါးနှစ်တည်းပြီးဘူးကရခဲ့တာရာအားလုံးဟိုးအဝေးစီးကြီးဆွဲချခဲ့တယ်မအေးလို့မင်းအောင်လိုက်စံတပီ6ပါစီတပိတ္တာ1000ကျက်တော်တပိတ္တာ300ဓာတ်စီတပိတ္တာ2600လျှက်စင်မီတာ1500မင်းခင်မှာဖြစ်ခဲ့တမရာယူရဲမအေးလို့မင်းအောင်အဖေလားအဲ့မပြောလေလူအဲ့ပြောမှလည်းကွာဖြစ်တတ်တယ်ဒါမျိုးကလာကုန်ရဲ့ဆိုရင်ဒီလိုပဲတမနာလာတာပေါ့အဲ့ဒါနောက်နဲ့ဟုတ်ပါဘူးတကယ်ပြောတာပါဘာဖြစ်လို့အဲ့မပြောလဲသူများနေလူနည်းနည်းချာချာအဲ့ချင်တယ်ကွာဒါပေမဲ့လုံးမအဲ့မြောက်ဟုတ်တယ်ဟုတ်တယ်ဒီလိုပဲအကျွေးများတဲ့လူတွေကအကျွေးထူရင်အဲ့လိုပဲတောင်တောင်တွေးမြောက်တွေးနဲ့အိတ်မပြောလာကုန်တော့ပြရမို့မနောက်နဲ့လို့ဟောဟုတ်လိမ့်မယ်ဘာဖြစ်နေကူဘာဖြစ်နေအိတ်မပြောတာရပ်ပေါင်းတော်တော်များနေဟဲ့လားဩအဲ့ဒါအလုံးမရှိတော့စိတ်လေတာအဲ့လိုမျိုးဖြစ်တတ်တယ်လုံးမရှိလို့စိတ်လေပြီးအိတ်မပြောတာတောင်တွေးမြောက်တွင်းနဲ့အခုငါအိတ်မပြောတာလုံးမရှိလို့ဟုတ်တယ်ဩအလုပ်လေးပါလေတခုခုရှိလို့ရှင်းငါအိတ်ပြောပြီပေါ့ဟုတ်တယ်အဲ့တော့အဲ့တော့ငါလုံးလုံးမယ်ကွာအဲ့ဒါအခုလာတာလေအဲ့ဒီအလုပ်ကိစ္စပဲဝမ်းသာလိုက်တော့အလုပ်ကိစ္စပဲဩအလုပ်မင်းကငါ့အလုပ်ပေးမှာဟုတ်တယ်အလုပ်လာခေါ်တာခေါ်တာဟုတ်ပါမလားဟာဟုတ်ပါတယ်ခေါ်တာငါမလုပ်ရမလားဟင်ဘာမှလုံးရမလို့ပင်မမဘာမှလုံးရမလို့ဘာမှလုံးရမလို့လဲတွားတော့လေပြန်ပါမဟုတ်လေဘာမှလုံးရမလို့ဒါမဲ့ပတ်ဆိုင်ရမဘာမှမလုပ်ဘဲနဲ့ပတ်ဆိုင်ရတော့ကိုရနော်ဟုတ်တယ်ဟုတ်ပါမလားဟုတ်တယ်2000လောက်ကတော့ AC ပဲပတ်ဆိုင်2000ရမ AC ပဲဘာမှလုံးရမလို့ပဲလေးချွင်တော့ပင်မန်းနေတယ်အဲ့ဒါပင်မန်းနေတာတကယ်ပြောတာအဲ့တော့ဘာမှလုံးရမလို့2000ရမဟမ်အဲ့ဒါဆိုငါကောင်းကောင်းလေးအိပ်ပြောရမယ်ကောင်းကောင်းလေးအိပ်ပြောမယ်2000ရအတွက်ကောင်းကောင်းလေးစားရမယ်ဟမ်စားစရာလည်းမပူပါဘူး
မဝင်စားမယ်လေမင်းတို့ပေးတဲ့2000ငါဝင်စားမယ်ဝင်စားစရာမလိုဘူးအနေဆုံးဓာတ်ပေါက်ကျွေးတယ်ဟဲ့ပြက်တာငါအဲ့2000နဲ့ငါဝင်စားစရာမလိုဘူးမလိုဘူးဟုတ်ပါမလားဖယ်ဒီလဲအကျိုးဖို့ရှိသေးတယ်ဟာငါလိုင်းကစီးစရာမလိုဘူးလိုင်းကလည်းမစီးနဲ့ဘယ်ဒီနေတာနဲ့ဘလို့လိုင်းကစီးခဲ့ပါလဲအရေးကြီးတဲ့လို့ဘူးကားကျိုးဖို့လည်းရှိသေးတယ်ကားကျိုးဖို့ကဟိုစင်းလုံးဝိုင်ပြက်ကိုစင်းလုံးငှားရတာတစည်းတည်းမဟုတ်ဘူး60တစည်း60တစည်းရောငှားရတာအဲ့တော့တစည်းစီစဉ်လေရတယ်ရတယ်လုတ်ပေးလို့ရလုတ်ရဘလို့ရုံဩအဲ့ဒါကြောင့်မဟုတ်ဘူး2000ပြုံးမှာဟုတ်တယ်2000ပြုံးထမင်းလည်းကျွေးမှာဓာတ်ပေါက်လည်းကျွေးမှာဓာတ်ပေါက်ဓာတ်ပေါက်ဝိုင်ပြည့်လည်းမစီးရတိုးမစီးရဘူးတိုးမစီးရတိုးစီးစရာမလိုဘူးဩမရုတ်တကားဖယ်ဒီအလုတ်ရှင်တအားခယူဆိုင်တာနော်တကယ်စူးစားလို့ရှင်လုတ်ပြီးတကယ်ကြီးလုတ်ပြီးစူးစားလို့ရှင်နေ့တိုင်းခေါ်ဟုတ်ငါအလုတ်မှာပင်မန်းပြီးတော့ညချလို့ရှင်ပင်ပင်မန်းမန်းနဲ့အိတ်ချင်လားအဲမရိုင်းမဟုတ်အချိန်ပိုင်းပဲမပင်မပင်မအောင်ခဏလေးပဲရှေ့ကဘာပြောပြောနောက်ကနေထုတ်တယ်မှန်းနေမကိုကာကြီးတက်ပြီးတော့မတ်တယ်ထုတ်တယ်မှန်းနေအဲ့ဒါပြောပြီးလေးပဲဒါလေးပဲခြေသုံးမှနေခြင်းလဲရတယ်ဟမ်နောက်ဆုံးမှနေခြင်းလဲရတယ်အလုတ်ပါဩဒါလေးပဲဒါလေးပဲအဲ့ဟုတ်တယ်မှန်းနေမကိုကာကြီးနဲ့တက်ပြီးတော့မတ်နေဒါလေးပဲဒါပဲမတ်မတက်ထားလို့ရှိရင်1000မဟုတ်4000လဲပေးမယ်ဟုတ်တယ်မတ်မတက်ထားဘူးတပ်ပုံရိုက်လို့ရှိရင်လည်းပါအောင်အဲ့ဒါဘယ်စက်ရုံမှာဩစက်ရုံမဟုတ်ဘူးစက်ဘယ်စက်မြို့လေကောင်မှာလို့စက်ရုံမှာတော့မြို့လေကောင်မှာလို့ရမှာမြို့တော်ခမ်းမရှိတို့စုလီတို့အဲ့အဲ့ဒါမျိုးအထင်ကြီးရနေရာတွေမှာဒါပဲဒါပဲဘယ်လောက်စက်ရုံစက်ရုံလည်းမဟုတ်ဘူးစက်ရုံလည်းမဟုတ်ဘူးစက်ရုံလုံးဒီပိုင်းဖဲတာအဝေးလုံးဝမဲ့လုံးကဟမ်လုံးဝမဲ့အလုတ်ကစံနှပြရုံပဲဟုတ်တယ်မှန်တယ်ဟုတ်တယ်မှန်တယ်အဲ့ဒါလေးပဲអော်ပေးយំតាអော်ដល់မှန်တော့បើអត់ဆို4 5 6តောင်းយ៉ាពីឈីសុងមកលេថាអស់មកឈីសុងដើមមកគូអត់ឧសောင်ពីរអភ្វែ10យ៉ောက်លောက်ខលឡើងមកស្រលយ៉ាគូណោថាလိုက်បើတော့គូឧបមាតិគូអេគូអត់5តောင်းយ៉ាមកអេតាយកគូ2000ស៊ីពេមកស្រលយ៉ាក់គាត់ថាមកអលុំឈីបាមិនចាអេហូបាមិនឈីហូសេឆាទៅតែកောင်းទៅអយ៉ាតាម៉ាទៅអាយកောင်းទៅមេតាយកគូ5000លោកណែខលឡាលុឈីលុឈីណែតាយកគូ2000លុ3000លុសេយិនទីនលុយ៉ាទេអេអဲ့លុမျိုးឡែញៀអស់មកលោកអមេលោកစန္ဒပြရမလားစန္ဒပြရုံပဲဟုတ်တယ်မင်းအေးဒါပဲစန္ဒပြမင်းအဲကိုကအော်စရာမလိုသူများအော်တာဟုတ်တယ်မင်းနဲ့ဒါပဲဒါပဲဟမ်ဩမလို့တဲ့နေကအသိမို့လို့ထမ်းလည်းမထမ်းရဘူးအမပင်မမလို့ရဘူးချမယ်အေးနော်စန္ဒပြမယ်အေးပြောက်ပြီဒါပဲဘယ်သူပြရအောင်အမန်ဒီယိုပြခိုင်းတဲ့သူတွေဟာဘယ်သူရှိရမှာလဲမူတာဝါဒဇော်မဲလုံးလေဖုံဖုံမှုပြဖာဆန်လုံးအဲသူတို့အဖွဲ့တွေတို့မဘာသားတွေတို့အဲအမျိုးသားရေးဆိုတဲ့ကောင်တွေတို့နန်းစီရီယန်တွေတို့အာဒါပဲမင်းတို့ပေါ်တာတွေပဲငါမဆိုင်ဘူးမဆိုင်လဲမဟုတ်ပြောပြတာလေအလုပ်အတူတူလုပ်လို့ရှိရင်ပေါ်တာကြီးပြတ်သွားမှာနောက်ပိုင်းကျလို့ရှိရင်ဇော်မဲလုံးဟေးဟုတ်တယ်ဒီကောင်တွေဥစည်းတဲ့ဟာတွေပဲဒါပဲဟုတ်တယ်မင်းဒါပဲဒါပဲဒါလေးပဲသူကပြခိုင်းတာသူရယ်လို့တော့မဟုတ်ဘောကွာသူတို့ကဥဆောင်တာပေါ့စစ်ကောင်စီကဥဆောင်တာအဲ့အဲ့ဟိုစေးသမားလဲပါမယ်အရသမားလည်းပါမယ်အကုန်ပါတယ်ဘာဘာပြန်နေမမတက်တဲ့ကောင်လေးငါသူတို့ကအစိုးရမဟုတ်ဘူးလားဟုတ်ဟမ်ဘယ်သူကအစိုးရလဲကျွန်မင်းလုံးကအစိုးရသူတို့ပြောတာပဲလေသူတို့ကအစိုးရလေခုနငါတို့ကပြရမှာ MNDA ကို MNDA ဆိုသူတို့ပြောတာတပုံအကြမ်းဖက်တို့တပုံလို့သူတို့ပြောတာပြောတာအေးအစိုးရအေးသူတို့ကသူတို့တော့အစိုးရလို့ပြောတယ်လို့အေးအဲ့အစိုးရအာတပုံလေးကိုပြန်ပြီးဆန္ဒပြဖို့အေးဟုတ်တယ်ကဘာမှတော့မရှိဘူးနေစားပေးပြီးတော့လန်ငှားတာအေးဟုတ်တယ်လေမင်းအလုပ်မရှိလို့အဲ့မပြောလို့လေရတယ်လုံးကတော့တက်တယ်လည်းမလုပ်ဘူး။ဟောလုံးတဲ့လူတွေရှိတယ်နော်။မရှိပါသေးဘူးမလုပ်ဘူး။ဒါဥစားပေးစနစ်နော်။အချင်းချင်းမို့လို့ခေါ်တာ။ဟုတ်တယ်။မင်းအဆမလို့မန်လေးပဲတက်ရုံမှာနောက်ဆိုမတ်တက်စရာလို့ကျွမ်းကျင်သွားခေါင်းဆောင်ကြည့်အောင်မှာ။ငါကမျက်နှာ။ဟင်းပြမယ်လူတွေက။ပြမယ်လူကအမန်တီကိုပြအောင်မှာ။သူတို့ပြောတယ်။အကျန်းဖတ်တယ်။အေးလေ။တပုံနေ။အေးတပုံနေကိုပြ။တပုံနေကို။အေးတင်းဆောက်အစိုးရ။နေ။ကြာကြီးတမနာကြီးက။ဟုတ်တယ်။ဝင်းကြီးချုပ်။ဝင်းကြီးချုပ်ကြီးက။ဝင်ကြီးကပြန်ပြီးတော့ဆန္ဒပြခိုင်းတယ်အေးဟုတ်တယ်ကဘာမှတော့မရှိဘူးမရှိဘူးမရှိဘူးမလုပ်ဘူးလုပ်လိုက်ပါမလုပ်ပါလုပ်ရှိလို့ပင်မရမယ်အိပ်ပြောင်းအိပ်ပြောင်းဟိုရတေးပစီမလုပ်ဘူးရစင်နဲ့ရုပ်ဘာမှနေတတ်မှာမလုပ်ပါဘူးနော်မလုပ်ဘူးမလုပ်ဘူးဘာဘာသားရုပ်တယ်ဘယ်ဘာဘာသားရုပ်မှာဘာသားဒူရဆိုင်မှာဈေးဝယ်တော့လာမလုပ်နဲ့ဒူးချုပ်ကြီးကျမ်းပြီဆိုတာ18ခါတခါမှလည်းကျမ်းတာမတွေ့သေးဘူးဒူးဘက်ကပဲကျမ်းတယ်တက်ချုပ်ကြီးကပြောသေးတယ်ဒီတခါတော့အပီပြင်းပြီလို့ပြောတာအခါသုံးတယ်ဟွန်းငါထက်ကူနည်းနည်းများပါ။အော်မင်းတို့ကလည်းကွာမက်လာမကြော်စရာဘူးလို့ပြောထားတာ2021မက်လာတည်းကပြောထားတာအခါတသိန်းလောက်ရှိပြီ။အမိတ်ဆောင်စရာမလိုဘူးဆိုတာဘာဖြစ်လဲ?9 ပန်း။အာ9ပန်းအမိတ်ဆောင်စရာမလိုလို့ပြောတာ9ခါ9ပန်း။ဟိုမင်းတို့တိုင်ပြီးရော
လင်းရုံအစာကောက်မယ်ဆိုပြီးပြောတာလေအခါ၁၀တန်းဟာများလိုက်လားမင်းတို့ကဟုတ်ပါတဲ့၃တန်းမြောက်မင်းတို့ကလေစော်မဲလုံးကအားလုံးဒီ location တွေအားလုံးကိုခလုတ်တစ်ချက်ဆွဲလိုက်ရုံပဲတပုံစခန်းတွေအကုန်လုံးသူတည်တယ်ဆိုပြီးတော့ခလုတ်တစ်ချက်ဖြုတ်လိုက်တာနဲ့အကုန်ကြွမယ်လို့ပြောလာတာလေးသိချင်းနဲ့ကဘာတသိဟာဟုတ်ဖျားတော့ပွင့်တော့အေးလို့စော်မဲလုံးတော့တေချာပြောလာတာလေဟောတာဟုတ်ပါမလားဟုတ်ပါမလားအဲ့ဒီလူပြောထားတာဒီကောင်တည်းကအဲ့ဒီလူသူတို့စကကြီးစကကြယ်ကြီးပြောထားတဲ့လူတွေကိုတော်လိုင်းအင်အားစုကိုမနိုင်ဘဲနဲ့အခုလူစန္ဒထပြရတာဆိုတော့ကဘာမှတော့မရှိဘူးလို့တခါမှမကြဘူးပါအစိုးရတပုံတော့ငါနှစ်နှောင်းမရတော့ခဏလေးတွိုင်းနဲ့ခဏသွားလိုက်တွိုင်းနဲ့တွိုင်းနဲ့ခဏသွားလိုက်အောင်မလို့တွိုင်းနဲ့အင်းနာအင်းနာခဏမှလို့ပြောပါတွိုင်းနဲ့ဒီပါလေးဒီခဏတက်တက်သွားထွက်ကြမလို့တုတ်อยู่အောင်လူငယ်ပဲဒီနားမှာပဲပါပလိုက်ပေါ့အဲ့အင်းနာရေလဲမလာဘူးမီးလဲမရဘူးมีแล้วมาญาติพี่มาหนีได้ทุกข์อ่ะล่ะเว้ยอ๋ออะล่ะเนี่ยไอ้นาหลุดตาเนี่ยดีนาเนี่ยปาค้านไล่ป่อพี่แล้วคว้าซะจําบ่บ้าคว้าซะมาជីดิคว้าซะมาอ๋อลูกดิเสียตนาแล้วไม่ตันเสียตนาแล้วไม่ตันตะเกอะคู่ MND โหสันดาปะมาล่ะပြောนี่ล่ะเนาะไอ้ MND นี่ MND เนี่ยอะคู่เนาะดูเยมูหล่าမျိုးอะคู่ลักษณะจีถี่ตาโดดายาดิเนี่ยอะคู่ MND เนี่ยเกยပြီးတော့ปิ้วๆซ้องๆตาจ้วยมวยตาอะคู่เปลี่ยนน้องกองนี่ဘလို့ဘလို့ဟာသူရဲမှုလှမျိုးอ่ะဒီတော်လန်ရဲဘော်တွေကိုအင်းတအားဒုက္ခပေးခဲ့တာဒုက္ခပေးခဲ့ပြီဘလို့ဘလို့ဒုက္ခပေးဟာဒုက္ခပေးရဲဆိုတော့ဩရဲမှုပါဆိုမှအဲ့ကလုံကြုံရေးယူတာတော့ဘာလို့အဲ့ကဖြစ်တဲ့ပြဿနာရဲ့အကုန်လုံးอ่ะဒီကြောင်နဲ့ဆိုင်တယ်လေအဲ့တော့အခုတိုင်ကိုအဲ့ဆိုင်တဲ့ကောင်ကြီးအခုပဲရောက်တာအခုလက်နဲ့ကြီးထိတာတယ်လှမျိုးอ่ะသူရဲမှုလှမျိုးလက်နဲ့ကြီးထိတာတော့ MND ရပဲပြူးပြူးစောင့်ရှောက်ပြီးတော့စေကုသပေးလို့ဟိုထမင်းတွေပါကြွေးမွေးထားတော့အခုပြန်အောင်တက်တာနေအဲ့ဒါကို MND ကိုဆန္ဒပြဖို့လုပ်နေတယ်ဘလောက်ဒီကောင်နေစေတနာမေတ္တာနေနားမလဲသူရဲဘော်တွေကိုတက်ပါတေးပါဆိုအမိတ်ပေးတာပြစ်ပါဆိုအမိတ်ပေးတဲ့အဲ့လမျိုးကအခုငါတို့လက်ထဲမှာအခုလက်ထဲမှာဒါပေမဲ့တို့ MND ကစိတ်ကုပေးထားတယ်ဟုတ်တယ်အခုတို့တက်လည်းမတက်ဘူးသူ့ကိုဘာမှမလုပ်ဘူးဒီတိုင်းပဲပြူးပြူးဆောက်ရှောက်ပေးတာအေးအဲ့ဒါပြောတာအဲ့ဒါပြောတာဘလို့အဲ့ဒါပြောတာဤတော့ပါတဲ့ကောင်မင်းဘာတိလို့တကယ်တော့ကာလူဘက်ကတော်လန်ကြီးကိုယူကြည်ဖြစ်မြို့ပေါ်မာတွေရောလှုပ်ရှားကြတယ်ဟိုးအစပိုင်းတွေကအစပိုင်းတော့ဆိုလို့ရှိရင်တောထဲမှာတို့ရဲဘော်တွေအဲတို့ရဲဘော်တွေဆိုတာတွန်းကြီးကိုမောင်နှမတွေပါခလေးတွေဘယ်လောက်တောင်တော်လန်အတွက်ပေးဆက်ထားလဲဆိုငါတိထားတဲ့ညီကြီးညီမတွေမင်းလည်းတိတယ်တက်မှာတခုကနေတင်းနဲ့တက်ပြီးတော့ပြန်တဲ့အချိန်မှာယူကြည်လို့ဖို့အတွက်အတက်ကအဲ့ကလေးမှနေဆိုလို့ရှိရင်20ကျော်ပဲရှိသေးတယ်20ကျော်21လောက်ဒီစစ်ကောင်စီကကောင်နေပတ်စံချမ်းသာလို့အဝင်ထွက်လုပ်တဲ့ KTV တခုမှာ KTV တခုမှာအဲ့ကောင်နေအရက်တောက်တောက်အရက်ငယ်ပြီးအရက်ဆက်ပြီးအဲ့လိုလုပ်တဲ့ကလေးကြီးရှိတယ်အဲ့လိုနဲ့မိသွားတဲ့ကြီးအသွင်ပြောင်းမှအဲ့လိုမိသွားတဲ့ကလေးကြီးအများကြီးပဲအဲ့လိုကလေးမတွေမိသွားလို့ရှင်စစ်ကြောကြီးမှရရဆက်ဆက်နှိပ်ဆက်တယ်လို့ဒီကောင်နေကာမအာဓမ္မကာမလည်းအာဓမ္မကျင်ကာမလည်းမြတ်အာဓမ္မကျင်ကောင်နေရဲ့စိတ်ကြတော့ပြောရအောင်လို့ထားလိုက်ပါတော့ကွာကဘာလဲတည်တယ်တနိုင်ငံလုံးတည်ကြတယ်ကိုချင်းမီတို့ကိုဇီယာတော်တို့တော်တို့ကားတို့ကိုဒီကောင်နေဘယ်လိုတက်ခဲ့ကျူးပေးပြီးတော့ရရဆက်ဆက်အဲ့လိုပဲငါတို့ဘက်ကရဲဘော်တယောက်မိပြီဆိုလို့ရှိရင်မီးရှို့တက်တာလေငါတို့ကရင်ပြည်မှာအတူတူကရင်ပြည်နယ်မှာအတူတူနေခဲ့တဲ့ကလေးတယောက်ဆိုလို့ရှိရင်သွားတွေနှုတ်ပြစ်တယ်ဓာတ်နဲ့မတည်မချင်းထိုးတက်တာဒီကောင်နေဒီလိုလောက်ရက်ပင်ပဲငါတို့လူတိုင်းမှာငါတို့တော်လိုင်းမှာပါဝင်ကြတဲ့ညီကူမောင်နှမတွေအားလုံးမှာဒီလိုခံစားချက်တွေရှိပြီမြဲဒီလိုဒီခွေးသောင်းစားတွေမိတဲ့အခါမှာငါတော်ကဲအခုခွေးသောင်းစားလို့စိတ်နာနာနဲ့ဆဲမိတယ်လူငယ်တွေဥဆောင်လာတယ်ဒီတော်လိုင်းရေးအင်အားစုကဘလောက်တောင်ဒီကောင်တွေလူသားချင်းစာနာကြတယ်စောက်ရှောက်ကြတယ်ဒီလိုကျမ်းမာရေးကုသမှုတွေလုပ်ပေးတယ်ကောင်းကောင်းကြွေးတယ်ကောင်းကောင်းထားတယ်ကဲထားပါတော့ကွာချိန်လည်းမနေတော့ဘူးကွာအဲ့တော့အာကဗျာတပုတ်ဆရာမောင်မိုးပွေရည်ကြီးရဲ့ကဗျာတပုတ်ဆရာတင်လာတာတွေ့ရလေလူပြက်ဆိုတဲ့ကဗျာတပုတ်ငါတို့လူရှင်တော်ဒီသုံးတလူရရရနဲ့ပြက်တာမဟုတ်
ကျက်ပေးနဲ့ပြတ်တဲ့လူပြက်လူပြက်ကြီးဆိုတဲ့ကဗျာတပုတ်ကိုငါမင်း Facebook ကို Messenger ကနေပို့ပြီးတယ်မင်းအဲ့ဒါနားထောင်ပြီးတော့ဒီညအိပ်ပျော်အိတ်ငေါက်တော့တော့မှအချိန်မနေတော့နော်နော်အဲ့ဒါနားထောင်ပြီးတော့အိတ်လိုက်တော့ဟုတ်လားဟောတာအဲဘောနဲ့လူပြက်ကြီးဘုံကြီးကောင်ခောက်လို့မောကတရားဟောကြွပါစုပြင်နေပြီကောင်းမောင်အပြစ်ဆုံးသူကစစ်ရှုံးသူတကူကိုပြည်သူကိုတဲ့စစ်ကူတော်အပြစ်ပေါင်းတထောင်နဲ့စစ်ခေါင်းဆောင်ဒီလူပြက်ကြောင့်ဥတက်နေကြောင်အပြစ်ပေါင်းတထောင်နဲ့စစ်ခေါင်းဆောင်ဒီလူပြက်ကြောင်ဥတက်နေကြောင်အပြစ်ပေါင်းတထောင်နဲ့စစ်ခေါင်းဆောင်ဒီလူပြက်ကြောင်ဥတက်နေကြောင်ဖုန်ကြီးကောင်ခောက်လို့တရားဟောကြွပါစို့ပြင်နေပြီကောင်းမောင်အပြစ်ဆုံးသူကစစ်ရှုံးလို့တော်ပြီပြည်သူကိုတဲ့စစ်စစ်တော်အပြစ်ပေါင်းတထောင်နဲ့စစ်ခေါင်းဆောင်ဒီလူပြက်ကြောင့်ဥတက်တယ်ကြောင့်အပြစ်ပေါင်းတထောင်နဲ့စစ်ကောင်းဆောင်ဒီလူပြက်ကြောင်ဥတက်နေကြောင်အပြစ်ပေါင်းတထောင်နဲ့စစ်ကောင်းဆောင်ဒီလူပြက်ကြောင်ဥတက်နေကြောင်ကြာမောဟမြာတွေးပေါ်တိမှပြောရညာပြောကပြသဘောတော်ဝါအိတ်ဆက်စိတ်လက်ရွှေကပြအိတ်စိတ်ပြီးပါအိတ်